ငါးမှုတွေအကုန်လုံးပေါ့နော်ဟိုငါးမှုစလုံးအဲ့တော့ငါးမှုစလုံးဟိုကျွန်တော်တမှုရင်းတမှုချင်းကျွန်တော် management လုပ်ပါတယ်အမှုအမျိုးအစားပထမတတ်မှာပါတယ်နောက်ပြီးတော့ဟိုရက်နော်မနေ့ရက်အတွင်းအပီးစစ်မယ်ဆိုရက်ရက်အမှတ်ချက်နောက်တစ်ခါနောက်ဘသူ့ကိုဘယ်လိုစစ်မလဲနော်ဘယ်နေ့စစ်မလဲဆိုရက်အဲ့ဒီအစီအစဉ်တွေတရားဝင်နေပြီပါအဲ့တော့ကျွန်တော်တို့အားလုံးရဲ့သဘောထားအရာဒီမှုကပထမအမျိုးအစား simple case ရိုးရှင်းတဲ့အမှုအနေနဲ့သတ်မှတ်ပါတယ်အဲ့တော့ကျွန်တော်တို့ရိုးရှင်းတဲ့အမှုရဲ့ရက်ကအမှတ်ရက်က180ပါအဲ့တော့ရက်ပေါင်း180အတွက်အမှုစစ်မယ်လို့ကျွန်တော်တို့မှတ်လို့ပါတယ်မနေ့7နာရီသဘူတီတီနေပြီးတော့ရဲစခန်းသဘူတီတီရဲစခန်းတို့တွားရပါတယ်နော်။ဟောပြီးတော့သူကပဲဖုန်းကခေါ်လာပါတယ်။မနေ့ညတည်းအချိန်ကတွားတဲ့ခါကျတော့အရင်အချိန်တုန်းကလိုပဲဟိုရဲကားကရှိရဦးဆောင်ပြီးတော့ကျွန်တော်တို့တွားပါတယ်။ဟိုနောက်ကလိုက်တွားတော့ရှင်းနေကား3စီးပေါ့နော်။အဲရှင်းနေ9ရောက်ရဲကား3စီးတွားတယ်။တွားတော့ဟိုအရင်တစ်ချိန်လိုပါပဲ။ဒီဟိုဟာကနေပြီးတော့ကောင်းစီဝင်းနေတော့ယုံမှ9မှာကျွန်တော်တို့ဟိုအဆောက်အဦအမှတ်9မှာကားတွေကိုထားထားပြီးအဲ့ဒီရဲ့ကားတွေပြီးတော့ဘတ်ကီနဲ့အဆောက်အဦအမှတ်1ကိုသွားပါတယ်အဲ့တော့အဆောက်အဦအမှတ်1မှာအဲ့ဒီ9နိုင်မှာဒေါ်စန်းစုကြည်နဲ့ရှင်းနေပြီနဲ့တည်ထောင်တွေ့ခွင့်ရပါတယ်အဲ့တော့ပထမဆုံးကျွန်တော်စမေးတာတော့ဟိုကျွန်တော်လဲမီဒီယာမှာကျွန်တော်တို့ပြောထားတဲ့အတိုင်းပဲဒီဟိုမှာဒီတော့ဒီတရားတော်ချုပ်ရဲ့အမှုခေါ်စီးရင်မှာပေါ်နေတဲ့ကျွန်တော်တို့ဒီဟိုပါပေါ့အမှုခေါ်စီးရင်မှာပေါ်နေတဲ့ဒီရာဇဝတ်အခွင့်အရေးလျှောက်တော့ဟာအမှတ်5 2021ကိစ္စနိုင်ငံတော်ကနေပြီးတော့မှာရှောင်းဒါနယ်မစ္စတာရှောင်းဒါနယ်ရေဒေါ်ဆန်းစုကြည်ရေဥကျော်ဝင်းရေဥဆက်အောင်ရေဥဆိုးဝင်းရေသူတို့ကိုလျှောက်ထားတဲ့ရာဇဝတ်အခွင့်အရေးလျှောက်တော့ကိစ္စပေါ့နော်အဲ့တော့အဲ့ဒီကိစ္စမှာအရင်လည်းကျွန်တော်တို့ကြိုပြီးတော့ကျွန်တော်ပြောထားခဲ့ပါတယ်မီဒီယာမှာလည်းပြောတာအဲ့ဒါသူအဲ့ဒီကကျွန်တော်တို့ဘာမှမသိဘူးအဲ့ဒီမှာအမှုခေါ်စီးရင်မှာပေါ်လာတယ်23ရက်နေ့မှာလျှောက်လဲရက်ပေးရမယ်ပြောတယ်နောက်ပြီးတော့လျှောက်ထားခံရသူမှာရှင်းနေပါမယ်ကိုယ်တိုင်ကိုယ်တိုင်ပြီးလုပ်တာလေလာရောက်အဲ့ဒီကိစ္စကိုကျွန်တော်ဒေါ်ဆန်းစုကြည်ချင်းချင်းရရောက်ချင်းမှာပြီးပါတယ်အဲ့ဒေါ်ဆန်းစုကြည်သူမသိဘူးလို့ပြောပါတယ်ဒါ cost တွေကျွန်တော်ပြလိုက်ပါတယ်သူမသိဘူးတဲ့အဲ့တော့ကိုယ်တိုင်ဆိုပြီးတော့လည်းသူမပြောဘူးတဲ့ဒူအရဒူကိစ္စတွေအကုန်လုံးကိုရှင်းနေဒီနဲ့လုပ်ဖို့ဆိုရင်ဘူးရှိတဲ့အတွက်ကြောင့်အမြင်ရလည်းပြောထားပါလေအဲ့တော့သူစီကိုဒီစစ်စာလည်းမရောက်ပါဘူးပုံမှန်အားဖြင့်စစ်စာရောက်ပါမယ်နိစစ်စာရောက်ပြီးတော့မှအဲ့ခုရှင်းနေကိုလွတ်မလားကိုယ်တိုင်းသွားမလားအဲ့ရှင်းနေမပါဘူးဆိုမှကိုယ်တိုင်းလို့ဖြစ်မှာအဲ့တော့အဒီဥစ္စာကတော့စင်လွဲနေတယ်လို့ပြောတယ်ပြောရတယ်ကျွန်တော်ကဘယ်ဒေါ်စန်းသူကြီးအဆိုပြုလိုက်ပါတယ်ကိုရုံရောက်တဲ့အခါကျရင်တော့ရုံမင်းကိုပြောပါအဲ့ဒီ cost တွေအလိုပေါ်အနေနဲ့အဲ့ဒီကိစ္စရှင်းနေပြီပုံစံလည်းသာပေးကြပါလေလို့ပြောပါဆိုတော့နောက်တခြားအကြောင်းတွေလည်းပြောရမှာပေါ့ဗျာဟုတ်လားဆိုချင်တယ်အဲ့တခြားအကြောင်းတွေပြောပြီးတော့ဒါတော့အခုကိစ္စကြီးပါပဲနောက်ဟိုသူနဲ့ပြီးတဲ့အခါကျတော့နိုင်ဝဲတော့သူနဲ့ဆွေးနွေးပြီးတဲ့အခါကျတော့ဒီဟိုအမရာကြီးဦးဝင်းနေတယ်ကျွန်တော်ဆွေးနွေးပါတယ်သူအခုကိစ္စနမှုအတွက်နောက်တစ်ခါဒီဦးဒေါက်တာမျိုးအောင်နဲ့ဆွေးနွေးပါတယ်။ဒေါက်တာမျိုးအောင်နဲ့ကတော့ဒေါ်မင်းမင်းစိုးနဲ့ဆွေးနွေးပါတယ်။ပြီးတော့ဒေါက်တာမျိုးအောင်ရဲ့အမျိုးသမီးကကျွန်တော်တို့ Legal Defense Team ကိုအကူအညီလဲတောင်းထားတဲ့အတွက်ကြောင့်ဟိုတူချင်းကဖန်ခံထားရတဲ့ဒီဒေါင်းမာကိုရှင်းနေရဲ့နေရာမှာကျွန်တော်တို့တယောက်ထပ်ပြီးတော့အစားထိုးဖို့သူပြဒေါ်စန်းနီလာညို့ဒေါ်စန်းမာလာညို့ကိုကျွန်တော်အစားထိုးဖို့ဦးမျိုးအောင်ပြောပါလေဦးမျိုးအောင်လည်းလက်ခံတယ်အဲအဲ့ဒီတော့ဘုကိစ္စတော့ဟိုဟာနဲ့မင်းမင်းစုံနဲ့ဦးမျိုးအောင်လည်းဆွေးနွေးပါအဲ့မှာတော့ကျွန်တော်တို့မပါဘူးပေါ့လေအဲ့လိုအလုံး၃ယောက်စလုံးနဲ့ဆွေးနွေးပြီးတော့တွေ့ပြီးတဲ့နောက်ကတရားခွင်ခေါ်ပါလေတရားခွင်မှာအဲ့ဒီပထမဆုံးဟိုဟာရောက်တယ်ဟုတ်ပထမဆုံးဒီအမီလုံးပါလေ။ case management program ကိုတော့ဘူးဘူးလို့စီမံခန့်ခွဲပါလေ။အဲ့တော့စီမံခန့်ခွဲတဲ့နေရာကိုအဲ့ဒီ
မှုတွေအကုန်လုံးပေါ့နော်ဟိုငါမှုစလုံးအဲ့တော့ငါမှုစလုံးဟိုကျွန်တော်တမှုရင်းတမှုချင်းကျွန်တော် management လုပ်ပါတယ်အမှုအမျိုးအစားပထမတတ်မှာပါတယ်နောက်ပြီးတော့ဟိုရက်နော်မနေ့ရက်အတွင်းပြီးစစ်မယ်ဆိုရက်ရက်အမှတ်ချက်နောက်တစ်ခါနောက်ဘသူ့ကိုဘယ်လိုစစ်မလဲနော်ဘယ်နေ့စစ်မလဲဆိုရက်အဲ့ဒီအစီအစဉ်တွေတရားလူကြီးနဲ့ညှိပါတယ်အဲ့တော့ကျွန်တော်တို့အားလုံးရဲ့သဘောထားအရာဒီအမှုကပထမအမျိုးအစား simple case ရိုးရှင်းတဲ့အမှုအနေနဲ့တောက်ပါပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရိုးရှင်းတဲ့အမှုရဲ့ရက်ကသမရက်က180ပါအဲ့တော့ရက်ပေါင်း180အတွင်းအမှုစစ်မယ်လို့ကျွန်တော်တို့မှတ်လို့ပါတယ်အဲ့တော့အမှုအများစုကတော့ကျွန်တော်တို့ဟာလုပ်တဲ့ဟိုရက်ကစပြီးတော့စွဲဆိုတဲ့ရက်ပေါ့စာပြီးဆိုတဲ့မှာ16/2/2021မှာရုံးကိုတင်းတယ်ရုံးတင်းတယ်ရင်းတယ်အဲ့ဒါဖြစ်တဲ့အတွက်ကြောင့်တေလိုဘက်တက်တေခံချက်ဒီကို28/6/2021မှာအပြီးစပို့အဲ့ဒီမှာတေလိုဘက်အမှုပိတ်တယ်ခေါ်တာပေါ့နော်အဲ့ပြီးတော့အဲ့ဒီရဲ့နောက်မှာတည့်ရခါပဲကိုစစ်မယ်အမှုကိုတော့နောက်ဆုံးအနေနဲ့26/2021မှာအပိတရေမြဆိုနေရတယ်အဲ့တော့လက်ခံရပါတယ်အဲ့တော့ရုံးရှိမှာတော့ကျွန်တော်တို့ကအဲ့ဒီကြီးကြာအမှုဆွဲထားတဲ့အလုပ်နဲ့တည်တယ်တဘာဝဘီနဲ့ပေါ်စားစုကြည်ကိုတရားဆိုရဲဦးလေဝေးကဥတော်မြင့်အခေါ်ဦးညီကြီးလည်းလာပါတယ်သူကဟိုတည့်ရိုက်ဦးတိုင်းမှုဖြစ်တဲ့အတွက်ကျွန်တော်မလာမဖြစ်သူရုံးရှိမှာရောက်ပါတယ်ဒါသူ့အမှုလည်းဒီထဲမှာပဲပါပါရဲ့။ဒါပေမဲ့သူ့အမှုကလည်း၄လပိုင်းကဆွဲတာ။၄လပိုင်းကြာဆွဲတာက၅လပိုင်းကရှေ့မှုပြင်သူ့သူ့အမှုက၄လပိုင်းဆွဲ။အဲသူ့အမှုကတော့နည်းနည်းလေးရက်ကနည်းနည်းကွာတာပေါ့။ဒါပေမဲ့ဥပဒေအရရှိရတယ်သူ့အမှုလည်းပဲအဲ့ဒီဟိုဟာလိုပဲကျန်တဲ့အမှုတွေတခါလဲတွဲပြီးတော့သူ့ဘက်ကလည်းအဲ့ဒီဖြတ်မယ်လို့သူတို့ပြောပါတယ်။နော်။အကုန်လုံးစီစဉ်လိုက်တဲ့အခါမှာတဘာကြတဲ့ခါအခုလိုမဟုတ်တော့ဘဲနဲ့အပတ်စဉ်တနည်းလာနဲ့အင်္ဂါဖြစ်မှာပါအမှုငါးမှုမှာသုံးမှုကတနည်းလာနဲ့တိုင်းစုပ်တတိတွေတူကြလို့နောက်ကနောက်နှစ်မှုကတော့သူကအင်္ဂါနဲ့ကွာဖြစ်မှာပါအဲ့တော့အဲ့ဒီမှာတမလာကြီးဝင်းမြင့်တတ်တတ်မှုလည်းပဲတနည်းလာနဲ့မှာပါတယ်နောက်ကအင်္ဂါနဲ့မှာလည်းလို့ပါလာရှိတယ်အဲ့တော့အဲ့ဒီအမှုစီစဉ်ထားတဲ့အမှုဘယ်နည်းဘယ်လိုစစ်မလဲတတိပလေးအောင်တတိရတော့ကျွန်တော်တို့တမှုမှာတတိ3ယောက်ပဲရှိတယ်။နောက်အမှုအများစုမှာတတိ10ယောက်တို့9ယောက်တို့ရှိပါတယ်။အဲ့တော့အဲ့ဒီအပေါ်မှာမိပြီးတော့အခုကတော့ဒီစင်လိုက်တာကတော့ဟိုကနေနောက်ဆုံးထားပြီးတော့28/6/21အဲ့ဒီနေ့ကိုနောက်ဆုံးထားပြီးတရင်လူပဲတတိအပီးစစ်ကိုပါပဲ။အဲ့ဒါဟိုမှာအခုကျွန်တော်စင်လိုက်တယ်အဲ့တော့အခုတိုင်းဆိုရင်ကိုတနေ့လာနေနဲ့အင်္ဂါနေ့နှစ်နေ့စလုံးမှာအဲဒေါ်စားစုကြီးကိုဦးဝင်းမြင့်တို့ဖူးနေရအဲ့လိုရှိနေပါလိမ့်မယ်။ဒါပေမဲ့အမှုတစ်ခုချင်းကတော့နည်းနည်းကွာတော့နှစ်ဆနဲ့ရှိရဒီမှာဒီလိုပဲတတိယနေ့ပိတ်ပါမယ်။အတ္တိယခံမဲ့ဆက်စစ်တဲ့ဆိုရင်လည်း26ခု27ပါဒီပါဒီအမှုရဲ့ဟိုဟာအမျိုးအစားတတ်မှတ်လေဒီအမှုက6လအတွင်းအပီးစီရပစ်စီရမယ်အမှုပေါ့လေအ6လအတွင်းအပီးစီရမယ်ဆိုတဲ့အခါကျတော့ကျွန်တော်ရုပ်ဟိုဟာတွေကမှုစပြီးတော့ဟိုဟာစွဲတာကရုံးပေါ်ကိုရောက်တာက16ရဲ့2လအရောက်16ရဲ့2လရောက်မယ်ဒီကနေ့ကာလအထိမပြီးသေးဘူးလေမပြီးသေးတဲ့အခါကျတော့အဲ့ဒီကနှစ်ပတ်ချင်းချင်းတော့အဲ့တော့ဟိုရက်စွဲကိုမှီဖို့အတွက်ရက်180မှာအပိတတ်တိုင်းပို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒါဟိုဟာတပတ်တစ်ခါဆေးရတော့ဒါညို့အဲ့တော့အဲ့ဒီအတွက်ကြောင့်ဟိုဟာနှစ်ဖက်စလုံးကိုပြောပါအထူးသဖြင့်တော့ဒီလိုဘက်ပေါ့နော်အခုဒီလိုဘက်ကိုစစီစဉ်ရတာဒီလိုဘက်သက်သေတွေကိုမပြတ်မကွက်ဒီဟိုမှာအမှတ်တရက်တွေမှာအဲဘယ်နေ့ဘယ်သူစစ်မယ်ဘယ်နေ့ဘယ်သူစစ်မယ်ဆိုတာကအစအကုန်လုံးကျွန်တော်စဉ်းလိုက်ပါအဲ့တော့အဲ့ဒီဟာဘယ်သူဘယ်လိုစစ်မယ်ဆိုတာအဲ့ဒီနေ့မှာမပြတ်မကွက်လာဖို့အတွက်ရဲ့ဒီလိုပဲဒီလိုနဲ့ရဲရရှိတယ်ကိုလည်းမြင်ချလိုက်ပါတယ်ယုံတာဒီကနေ့ကတော့သူ့ရဲ့ဟိုဆေးကိစ္စပေါ့ဗျာ
အဲ့ဒါတွေပါပဲသူ့ရဲ့ကိုယ်ရေးနောက်အစားအသောက်ကိစ္စအဲ့ဒါမျိုးတွေဟောလုပ်ပါတယ်နော်သူကနေပြီးတော့မှတို့ပြောပါတယ်သူ့ကျမ်းမာရေးကတော့ဟိုတာမန်အဖြစ်ကောင်းပါတယ်ဒါပေမဲ့ဆေးကတော့အရင်လိုပဲလူတွေဟုတ်လားအဲ့တော့သူနဲ့အတူတော့သူဟိုဖြစ်တာတော့သူကခုနပြောင်းသွားတယ်ဟိုအရင်ချင်းတော့သူပြောတယ်သူပြောင်းသွားတယ်အဲ့ဒီနေရာမှာသူရှိနေနေရနော်အဲ့ဒီနေရာမှာရှိတော့ဒါပေမဲ့ဟိုအိမ်ကနေပြီးတော့ပြောင်းလာတာဟိုမိသားစုအကုန်လုံး9ယောက်ရှိတယ်ပြောတယ်ဟိုဟာလေးကအစားပါဗျာဟိုတိုက်ချီတိုက်ချီအဲဟိုတိုက်ချီတိုက်ချီတို့ကအပါအဝင်ဆိုရင်10ယောက်လို့သူကပြောတယ်ဟုတ်ကဲ့လူတွေလည်းပဲသတ်မှတ်တယ်သူကပြောသားစုကြီးကိုလည်းကျွန်တော်တို့ပြောလာတော့သူစားတဲ့ဇရိတ်ကအစားပါလေအစားရတဲ့သူ့ဘာလို့ခံနေလဲအဲ့လိုပြောတယ်ဗျာဆေးဝါးလည်းသူ့ဘာလို့ဝင်လဲဆေးတွေကဟိုကုံတော့မယ်ပေါ့ตุ๊บมาสต๊อกคนเนาะคุณน้องมันดูบ้ามากโหก็เปียวตัวเนี่ยเปียวอ่ะโหดูก็เลยเว้ยอะห่าโหตุ๊บอ่ะดูเลยเออสุดยอดตัวมีเลยสินี่ดิเออเราพวกเราเออเราก็เลยเนี่ยห่าโหสิตุ๊บสิปู่ปู่ก็อาสานี่นะโหตะแสนตัวทิ้งๆหน้าเลยดูเปียวจ่ายอ่ะ